ကဲသမီးတို့မိတ်ဆက်ပေးပါအောင်သမီးတို့တွေ โอเคမင်္ဂလာပါရှင်။တမီးကနေငယ်ဖြစ်ပါတယ်။ကချင်ပြည်နယ်ရွှေကူမြို့ကနေလာတက်တာဖြစ်ပါတယ်ရှင်။ အဝေးပဲနော်ရွှေကူမျိုးอ่ะနော်အေးဟုတ်တယ်သမီးကူဟိုပေါ့ဘယ်လိုခေါ်မလဲရွှေကူမျိုးကနေလာတက်တာဆိုတော့သမီးအနေနဲ့ဒီမှာကုန်ကြစိတ်တွေလည်းအရင်များမှာပဲလေနော်ကုန်ကြစိတ်တွေလည်းများမှာပဲဆိုတော့ကကြတော့လေဟိုသမီးအနေနဲ့တကယ်ရောတင်ထဲမှာတကယ်ရောဟိုစူးစမ်းပန်းစားတင်ယူခဲ့ရလား တင်ယူခဲ့ရမေ โอเคဒီသမီးလေးမိတ်ဆက်ပေးပါဦးလေသမီးလေး မင်္ဂလာပါသမီးကတော့ရမင်းထက်ဖြစ်ပါတယ်ရှင်ဝန်းတို့မြို့နေရာနေလာရောက်ပြီးတော့တက်တာပေါ့လာတက်တာပေါ့နော်သမီးလည်းအဝေးကြီးပဲဝန်းသူမျိုးနော်ဝန်းသူမျိုးအဝေးကြီးပဲလာတက်တယ်နော်သမီးတကယ်စူးစမ်းမှာလား ဟုတ်တကယ်ကြိုးစားမှာအမေ တကယ်ကြိုးစားမှာနော်တင်နေစင်ပြီးသွားရင်ရောတပီဒီလမ်းပေါ်မှာရှောက်လမ်းမှာလားပေါ့ ဟုတ်ရှောက်လမ်းမှာရှင် ပြောပြပါအေးမဖြစ်မနေဒီဘက်တောင်ဆုံးတပီလေးရအောင် ဟုတ်ခံညာဦးပါရှင် ပကံညာတပီနဲ့မေလေးရအောင် နွယ်နွယ်ပါရှင် နွယ်ပါနော်တပီကပကံညာကနီးတော့နီးပါတယ်နော်အမေနဲ့နော်အမေပကံညာကတပီလာတယ် လာခဲ့မေ လာခဲ့နော်တပီနော်အေးဒီကလေးတင်နေတယောက်ကချင်းပေါ့တပီခွန်အားပြည့်တဲ့ဒီပကံလေးပြီးတော့လာတာလားပေါ့ ဟုတ်တယ်မေပကံကနေပြီးတော့ဒီတင်နန်းကိုတက်မယ်ပေါ့ကိုဝါသနာပါရအောင်ရှောက်မယ်ဆိုတဲ့စိတ်နဲ့ရောက်လာတာမေ ဝါသနာပေါင်းချက်တင်နေမှာစစချင်းတပီနေနဲ့အခက်ခဲရှိခဲ့လားပေါ့ အခက်ခဲလားအခက်ခဲပထမဆုံးတော့ရှိတာပေါ့တမီးကလူလို့မဟုတ်ဘူးအိမ်အောင်တဲ့ကလေးမေဖြစ်တဲ့အတွက်ကိုကလေးတွေထားဖို့ဒီကိုဒီဟိုမှာနေဖို့ထိုင်ဖို့တွေအတွက်ကတော့အခက်ခဲဖြစ်တယ်ဒါပေမဲ့ချအောင်လုပ်ခဲ့တယ်စိတ်ပြီး ရအောင်လုပ်ခဲ့တယ်ပေါ့နော်အဆင်ပြေတယ်ပေါ့နော်ဟိုအမေကိုဘယ်ရသိတာလဲ အမေကိုTikTok ကနေသိတာမေ TikTok ကလေးသိတာအေး TikTok ကလေးဘလို့အမေကိုယုံကြည်ချက်တွေရှိပြီးတော့အမေတင်တန်းကိုလာပြီးတော့ရွေးချက်ပြတာလဲ ဘလို့ယုံကြည်ချက်ရှိလဲဆိုတော့အမေကတင်နန်းကြီးအများကြီးပဲရှိအခုခေတ်မှာ line mode ဖွင့်လိုက်ပြီးဆိုတော့တင်နန်းပေါင်းစုံရှိတယ်တင်နန်းကြီးအများကြီးတွေကနေမှအမေကအသေးစိတ်ကနေအကုန်လုံး view တစ် site တင်ပေးတယ်ပေါ့အသေးစိတ်ကနေလည်းတင်ပေးတယ်ပြီးရင် ဘာတွေတင်ပြီးလဲပြောပါဘာတွေတင်ပြီးလဲတင်တန်းက ပေါ်ရန်နေမဟုတ်ဘူးပေါ့အဓိကလိုအပ်ချက်ပေါင်းစုံအကုန်လုံးအမေကအသေးမေးတာဘလို့လဲဆိုလို့ရှိရင် make up မလိမ့်ပြီးလောက်ရမယ့်အနေအထားတွေဘယ်ပစ္စည်းမှာဘယ်နေရာမှာသုံးရတာတွေအကုန်လုံးကိုတင်ပေးတာပညာသားမချမ်းမဲ့ပေါ့အမေကအကုန်တင်ပေးတာ စာရီကိုကြက်လိုက်ရလား စာတွေလည်းကြိတ်ရတယ် အုံနောက်တော့ချက်သွားမှာပေါ့ ချက်သွားတယ်နည်းနည်းလေးချက်သွားစာနဲ့အလန်းဝင်နေစာတွေပြန်ချက်လိုက်ရတယ် စာရီပြန်ချက်လိုက်အုံနောက်ချက်တာဘလို့ဖြစ်သွားလဲစာကျဲရတဲ့ပေါ်ဟိုပေါ့တပီတို့နှစ်ပတ်သုံးပတ်လောက်ပေါ့နော်တပီတို့သုံးပတ်လောက်မှာဘလို့တွေအုံနောက်ချက်သွားပြီးတော့စာတကယ်ကျဲရတဲ့အချိန်ကျတော့လက်တွေ့လင်ရတဲ့အချိန်ကျတော့တပီတို့အနေနဲ့ဟိုဘလို့တွေထူးခြားလာလဲ တော်တော်ထူးခြားတယ်အပေါ်ရန်နဲ့သိတာမဟုတ်ဘူးဒီစာကိုချက်လိုက်ပြီးဆိုတာနဲ့ကိုဘာပြီးရင်ဘာလုပ်ရမလဲဆိုတာ automatic ကိုသိသွားတာ အုံနောက်ကိုပေါ့နော်အမေကတမီးတို့အုံနောက်တွေကိုအရင်ဆုံးရိုက်ပြမိတာ ရိုက်သွင်းလိုက်တာအုံနောက်ထဲမှာရှိတဲ့တော့အုံနောက်ကနေစိတ်ခိုင်းသမျှလက်ကအကုန်လုံးပါလာတာ ပါလာလက်ကပါအခုလက်တော့သွားပြီလား သွားပြီ သွားပြီတမီးအရင်တော့ကတမီးကမိကက်လောကတွေကမဟုတ်ဘူးเนาะအခုမှမိကက်လောကတွေအဆောင်ဝင်မဲ့တမီးလေးเนาะစောင့်မဲ့တမီးလေးဘယ်လိုကွာခြားမှုဖြစ်သွားလဲတင်းနေအခုတမီးတို့တင်းနေဆိုလို့ရှိရင်3လနီးပါးလောက်ကိုတကယ်တမ်းပြောရင်ဟိုအမေတို့တဘာဝဘေးအန်ဒီရနဲ့ဟိုမပါဘူးဆိုလို့ရှိရင်3လနီးပါးလောက်တမီးတို့တက်လိုက်ရတယ်လေเนาะတမီးเนาะတက်လိုက်ရတဲ့အချိန်မှာလွန်ခဲ့တော့3လကຫນွယ်နဲ့အခုတင်းနေဆင်းပြီးသွားတဲ့ຫນွယ်နဲ့ဘယ်လိုကွာခြားမှုတွေဖြစ်သွားလဲ ခွာချမ်းမှုကတော့အများကြီးပေါ့ကိုယုံကြည်မှုတွေအများကြီးရှိလာတယ်ကလေးမေအိမ်အောင်တဲ့အိမ်ထဲမှာနေမှာထက်ဆိုင်အခုကိုခြေတော့ပေါ်ကိုရက်နိုင်လာမှာ ကိုချက်ကိုရက်တည်နိုင်တယ်ပေါ့နော်ရက်တည်နိုင်တယ်ပေါ့နော်တမီရောတကယ်ရောဒီ make it industry မှာတမီရောတကယ်ရောရှောက်လန်းမှာလားပေါ့ ရှောက်လန်းမှာ make it industry ထဲမှာဖြစ်လာမဲ့အခက်အခဲတွေပေါ့ဟုတ်တယ်နော်ဖြစ်လာမဲ့အခက်အခဲတွေရောတမီတွေနဲ့ရင်ဆိုင်ဖြည့်ရှင်းနိုင်မဲ့ခွန်အားတွေရောတင်ထဲမှာတင်ပေးလား တင်ပေးတယ်အမေစိတ်သက်ခွန်အားတွေအကုန်လုံးထည့်ပေးတာ စိတ်သက်ခွန်အားတွေပါထည့်ပေးတာ ကိုယုံကြည်မှုတွေအများကြီးရှိလာတယ် ယုံကြည်မှုတွေအများကြီးရှိလာတယ်နော်ဒါဆိုလို့ရှိရင်ယမင်းထက်လည်းပြောပြပါအောင်ယမင်းထက်ကဒီတင်တန်းကိုဘယ်ကနေဘလို့စသိပြီးတော့ဘယ်ကနေဘလို့အမေစီကိုရောက်လာတာလဲ တင်နန်းကတော့သမီးFacebook ကနေပြီးတော့စသိရပါတော့အမေရှင်အဲ့ပြီးတော့အဲ့ဟိုစစချင်းတီတုံးကတော့မတက်ချင်သေးဘူးအဲ့ပြီးတော့လေဖြည်းဖြည်း စဉ်းစားရပါတော့ဖြည်းဖြည်းချင်းစဉ်းစားပြီးတော့တမီရောအဲ့လိုပဲဟိုຫນွယ်လိုပဲအဲ့လိုပဲဟိုတင်တန်းတက်မဲ့ဆိုတော့အမေတင်တန်းတစ်ခုတည်းတော့တမီလေးလာမှာမဟုတ်ဘူးလေဟုတ်တယ်နော်မကောက်နော်အများကြီးလေးလာဖြစ်တယ်အများကြီးလေးလာဖြစ်ပြီးမှဟိုအမေကိုဘာကြောင့်ယူရ အမေကိုကြိုက်လို့ ကြိုက်လို့ဟဲ့အမေဟဲ့မင်းချင်းတော့အဲ့မလေးမူရင်းနာ အမေလိမ့်နဲ့မိတ်ကပ်တွေကအရန်ကို professional လဲစားတာကြိုက်တယ်ဘယ်လိုလဲမသိဘူးအဲ့လို ကြိုက်နေတာပေါ့နော်အမေမိတ်ကပ်ကိုပေါ့နော် ဟိုအရန်ဆွတ်ဆောင်မှုရှိရလို့ခံစားရတယ်ကြိုက်တယ်အားကြောင့်ကွာ လာပြီးတော့တက်လိုက်ကြ မစဉ်းစားတော့ဘူးတခြားရှိမစဉ်းစားတော့
ဆိုပြီးတော့အမေတင်တန်းကိုတခါလာ တက်လိုက်တဲ့အချိန်မှာရောတကယ်ကိုစိုက်နေတဲ့ဒီကို favorite ဖြစ်တဲ့ make ဆရာကိုရွေးချယ်လိုက်တဲ့အချိန်မှာရောတင်တက်ရတာရောမှန်ကန်တယ်လို့ထင်ကြလားအမှန်တိုင်းပြောနော်အမှန်တိုင်းပြောလို့ရတယ် အရန်ကမှန်ကန်တယ်ဘာဖြစ်လို့ဆိုအမေ1 by 1နေရောကိုကျမတို့ကတင်ပေးရပါတော့ 1 by 1ဆိုဘယ်လို1 by 1လဲ တယောက်ချင်းစီကို နော် တယောက်ချင်းစီကိုကိုမှအဲ့လိုမျိုးတင်ပေးတဲ့အပိုင်းတွေကိုကိုပါတယ်အဲ့ပြီးတော့ skin care ဘိုင်းတွေရောကိုနားမလဲတဲ့ဟာတွေအရန်အားနေနေတဲ့အပိုင်းတွေဟာတော်တော်လေးကို confidence ရှိသွားတယ်ဒီတင်တန်းကိုဆင်လိုက်တဲ့အချိန်မှာeyeshadow တွေဆိုလဲဒုံးဖြစ်နေတော့အမေမလာဘူးဆိုလဲမလာဘူးဟာတွေအကုန်လုံးကိုလေ အမေအားနာတယ်လား အာမနာဘူး အာမနာနော်အေးအာမနာနော်အမေအာမနာတဘူးနော်ပြောတာပဲနော်တမီးတို့ဟိုတင်ထဲမှာဆူတာတွေပြောတာတွေရှိလား ရှိတယ် ရှိတယ်နော်တင်ထဲမှာဆူတာပြောတာရှိတယ်နော်ဆူတာဆူတာပြောတာရှိတယ်ဆိုတော့တမီးတို့အမေကိုဟိုဘယ်လိုမြင်လဲပေါ့ဟိုတမီးတို့ချစ်တဲ့စိတ်နဲ့မြင်တာလားဟိုဘယ်လိုမြင်လဲပေါ့အဲတမီးတို့ရဲ့အမြင်ကိုလည်းအမေတစ်ချက်သိချင်သေးတယ်